ကျွန်တော်တို့ကတပည့်တုတက်ဆိုစနေမြို့နယ်ပြည်သူ့ကော်မတီတက်ဖွဲ့ရပါကျွန်တော်တို့ဖွဲ့ရရှိရတည်နိုင်ရန်နှင့်တော်လိုင်းလုပ်ငန်းများဆက်လက်လုပ်ကိုင်နိုင်ရန်ကူညီလှူဒါန်းပေးပါသောမိဘပြည်သူများအားကျေးဇူးတင်ရှိပါကြောင်းပထမဆုံးပြောကြားခြင်းဖြစ်ပါသည်တော်လိုင်းရရှိအောင်မြန်မာလာတီနှင့်အမျှတော်လိုင်းအင်အားတပ်ပေါင်းစုများအမှန်တကယ်လုံလုံသည်ဖြစ်စေအလုံးမလုံသည်ဖြစ်စေမိဘပြည်သူများမှစီစီပြီးလှူဒါန်းပေးကြပါရန်ကျွန်တော်တို့ဖွဲ့မှဒါရက်ခံတောင်းဆိုရပါသည်စိန်ကြီးကနီရင်းမပင်မာမဲအင်အားတပေါင်းစုကြားမှာဥဆောင်ပြီးစစ်မိတ်ဆာများကိုတော်လန်တိုက်ခိုက်နေသောဖွဲ့စည်းတစ်ခုလည်းဖြစ်ပါတယ်ယခုကာလတွင်းမှာစစ်အာဏာအချိန်ဟုံမြင်မာလာသလိုတော်လန်ရေးအင်အားတပေါင်းစုများလည်းအချိန်ဟုံမြင်မာလာပါတယ်မြင်မာလာတဲ့အခြေအနေတစ်ခုကြားမှာယခုလက်ရှိတော်လန်ပုံကံရန်လက်နက်ခဲရန်နှင့်ကြီးများမနက်ကလိုအပ်နေပါသဖြင့်မီဒီယာများမှတဆင့်ကျွန်တော်တို့ဖွဲ့မှမိဘပြည်သူများထံသို့အလွန်ဝေများလူတန်းပေးကြပါရန်မေတ္တာရက်ခံတောင်းဆိုအပ်ပါသည်ရေတော်ဘုအာမင်အာမင်အာမင်